ဆိုလဲသူနဲ့ကျွန်တော်နဲ့နှစ်ယောက်အတူတူလောက်ထားပါဘောเนาะအဲ့တော့ခါကျတော့အဲ့လိုဆုံးဖြတ်ကြပြီဆိုတော့အဓိကကတော့စဆန်ချင်းကတော့သူဒီရောက်လာတဲ့ချိန်လေးကတော့မိဘရောလက်မခံဘူးပေါ့เนาะအဓိကကတော့ဟိုမိဘတွေတို့ဒီဆွေမျိုးတွေရာလက်မခံဘူးပေါ့ဒီကကျွန်တော်တို့အချိန်ကာလကြာကြာဖြည်းဖြည်းချင်းစီဖြည်းဖြည်းချင်းစီဒါလက်ခံလာအောင်ပေါ့เนาะကျွန်တော်တို့ဖြတ်တန်းလာခဲ့ပေါ့เนาะအရှိမလဲဒါကကျွန်တော်မက်ဆန်ဂျာကနေစကားပြောတဲ့အချိန်မှာတော့မတည်သေးဘူးပေါ့เนาะဒီအခုသူနဲ့တူတူနေဖို့အတွက်အဆုံးဖြတ်ချက်ချလိုက်တဲ့အချိန်မှာတော့ဒါမိဘရင်းနဲ့အဆင်ပြေပြေတာတွေဒါဟိုကိုဘလို့လက်ခံနိုင်အောင်ဘလို့ကြိုးစားရမလဲဆိုတဲ့စိတ်တွေနဲ့ဒါဖြတ်တန်းခဲ့ရတာရှိဟုတ်အဲ့ကတေးရင်လည်းတယောက်တည်းပဲတည်ရမှာအဲ့တော့ကြောင့်မလို့တာသမီးတွေလည်းအနောက်ဖွဲ့မရှိတာကိုကောင်းနေပေါ့ဒီကကျွန်တော်ကိုယ်တိုင်ကလည်းအဲ့လိုမျိုးဒီလိုမျိုးအနောက်ဖွဲ့တာသမီးအနောက်ဖွဲ့လည်းမနေချင်ဘူးပြောဒီကဒါတော့မှသူနဲ့ခုလိုမျိုးနေရတာအနောက်ဘက်တော်တော်များနေပေါ့နော်အဲ့လိုမျိုးကြောင့်မလို့ဒါကာမီဆိုတာမျိုးကကျွန်တော်စခဲ့ကျွန်တော်မယူဖို့လေကျွန်တော်ဆုံးဖြတ်ထားတယ်ဗန်မီဒီယာကွင်းကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကရေးသတ္တန်ဖြစ်ပါတယ်သူကတော့မျိုးအောင်ပါခင်ဗျာမျိုးအောင်ပါအဲသူကကျွန်တော်ကဒီ2015ပေါ့เนาะကျွန်တော်ဟို MTV လေးပေါ့ထွက်တယ်အဲ့ချိန်မှာသူတကူော်လွန်းဆိုရဲတချင်းထဲမှာပါတယ်နိုင်မဖြူတင်နေရိုက်ထားရဲ MTV လေးပေါ့အဲ့မှာသူစပြီးတော့ကျွန်တော်တီးရဲတဲ့အဲ့နေစပြီးတော့တီးခဲ့ရပေါ့ပြီးတော့ကျွန်တော်ဒီချစ်တာတကူရဲ့တီးရဲ့တချင်းလေးတို့ပါကိုစူရဲ့ချိန်မှာတော့ကျွန်တော်ဒီကကျွန်တော်ဖန်ပေါ့သူကကျွန်တော်ဖန်ရနေပြီးတော့နောက်ကြဒီ2019ကျတော့ကျွန်တော်တချင်းလေးအစ်တစ်ပုတ်ထွက်တယ်ဖွင့်ပြောခြင်းလို့ဆိုရဲတချင်းလေးပေါ့အဲ့တချင်းလေးမှာသူကအနုပညာရှင်တွေကကိုတယောက်ကကျွန်တော်ကို share ပေးထားတယ်ပေါ့နော်အဲ့ချိန်မှာသူကကျွန်တော်အကောင့်တွေ့သွားတယ်အဲ့ချိန်မှာကျွန်တော်အကောင့်လာအပ်တယ်အဲကျွန်တော်ကဒီ friend request ကိုကျွန်တော်ကတိတ်မကြည့်ဖြစ်ဘူးပေါ့နော်ဒါပေမဲ့အဲတနေ့မှအလိုမျိုးကြည့်ပေးလိုက်တဲ့ချိန်မှာသူအပ်ထားတွေ့ရပေါ့အဲ့မှာကျွန်တော်လက်ခံပြစ်သွားတယ်လက်ခံပြစ်သွားတယ်သူစကားကြီးလာပြောကြတယ်ပေါ့အဲ့အနေစပြီးတော့ messenger မှာတွေ့ကြတာပေါ့နော်အဓိကသူကကျွန်တော်ကိုတိနေရကြာပြီပေါ့အဲတင်ကာလာဘယ်လောက်ကြာတနည်းလောက်ကြာရနော်တနည်းလောက်ကြာတယ်တင်ငယ်ချင်းတို့ပဲစကားကြီးပြောကြတယ်အဓိကဟိုကျွန်တော်အရင်ကျွန်တော်ရည်စားရှိရပေါ့သူနဲ့တင်ငယ်ချင်းတို့ပြောတော့ကိုအသေးကွဲနေတဲ့ချိန်ဒီကိုဟိုကိုဥမာတပါတော့ဒီအိမ်ကအိမ်အားကိစ္စရင်းနဲ့အဆင်မပြေရကိုလောက်ကိစ္စအဆင်မပြေရပါလေဆိုသူကိုရင်ဖွင့်ပြတယ်အဓိကကိုတင်ငယ်ချင်းတို့ပေါ့ message မှာကိုစကားပြောဖို့ရှိတဲ့ပုံစံမျိုးပေါ့ကိုစကားကြီးပြောရပြန်လည်ပြောကြရပေါ့နော်ဟိုရင်ဖွင့်ကြရပေါ့အဲ့အနေစားပြီးတော့အကားပြောရင်တနစ်လောက်ကြာပါပေါ့အဲပြီးမှဒီတနစ်ကြော်ကြာမှသူနဲ့အလိုမျိုးချစ်သူဖြစ်ကြတာပေါ့နော်အဲစကားပြောရင်တော့သူသဘောကျနေမှာတော့ကိုရိပ်မိပါတယ်အဲသူကစာစာပြီးတော့ပြောခဲ့ပေါ့ဘယ်လိုမျိုးလဲကျွန်တော်စာစာပြောခဲ့အဓိကတော့ဘယ်လိုပြောပေါ့အဓိကကျွန်တော်ရှေ့မှာကျွန်တော်ရည်စားရှိနေခဲ့နော်ရည်ရှိနေခဲ့အချိန်မှသူတရားကိုသူရင်ဖွင့်တယ်ကိုအရှိမကိုရှိမရှိရဲ့ရည်စားနဲ့ကိုအဆင်မပြေခဲ့ပေါ့အဆင်မပြေခဲ့ရတဲ့သူရင်ဖွင့်နေတယ်ပေါ့နော်သူကအဲ့ချိန်ဒီသူနဲ့ပြတ်တဲ့ချိန်ဒီသူစောင့်နေပေါ့နော်ကျွန်တော်တီးခံယူစောင့်နေအချိန်မှာသူကအဲ့လိုမျိုးသူရည်စားစကားပြောထားတဲ့ဟာကိုကိုစဉ်းစားနေရပေါ့နော်ကိုရွေးချယ်တင်ရွေးချယ်တင်ကိုစဉ်းစားနေတဲ့အချိန်မှာဒါသူနဲ့ကိုနဲ့လည်းပြောဖြစ်နိုင်မဖြစ်နိုင်ကိုယ့်ဘက်ကလည်းစဉ်းစားရပေါ့နော်ဒီကယောက်ျားလေးချင်းချင်းတွဲပြီးဆိုတော့အော်အစားစားရအောင်စဉ်းစားရပေါ့နော်ဖတ်ပတ်လာနေအဲ့အချိန်မှာဒူရီစားစကားလာပြောတဲ့အချိန်မှာအကိုစဉ်းစားတနေ့ကျော်လောက်ကြာပါရဲ့နော်တနေ့ကျော်လောက်ကြာတနေ့ကျော်ကြာကြာပြီးမှနှစ်နှစ်လောက်နေမှာပဲသူ့ကိုဖြည့်ပေးရဲ့သူနင်းရပါမင်းလေးရီစားထားခဲ့ဘူးနော်ထားခဲ့ဘူးကျွန်တော်လည်းထားခဲ့ဘူးရဲ့အရင်တော့တော့မင်းလေးရီစားထားခဲ့ဘူးရဲ့ယောက်ျားလေးရီစားထားခဲ့ဘူးရဲ့ကျွန်တော်ကဘယ်ကကြာကျွန်တော်ကတော့မင်းလေးရီစားမထားခဲ့ဘူးဒါရင်တော့ဘလို့ဖြစ်သွားလဲဆိုတော့အဓိကတော့ဟိုလိုပေါ့ဟိုစကားကြီးပါရဲ့ပြောရင်းနဲ့ဒီကဘယ်လိုမျိုးသူစိတ်ထဲမှာလဲဟိုဒီကဒါယောက်ျားလေးနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့တက်ခံတော့ရှိမှာပေါ့နော်။ဟိုကိုလည်းစိတ်ဝင်စားတဲ့တက်ခံရှိလို့ဒါနှစ်ယောက်ဒါချစ်သူရိစားဖြစ်ခွင့်ရတာပေါ့နော်။ဟုတ်ဖြစ်ခွင့်ရတာအဲကြောင့်မလို့ဒီကစကားပြောရင်းနဲ့ကိုရေဟိုအဓိကတော့ဘယ်လိုမျိုးချစ်သူရိစားလို့ဆိုတာထက်ဒါကိုရဲ့ညီကိုလိုတငယ်ချင်းလိုစကားပြောဖို့ရှိတယ်လို့ကိုယ်ကျွန်တော်ကတော့အဲ့လိုသုံးသပ်ပါတယ်ဟုတ်
ဒီကသူเนี่ยစပြီးတော့တွေ့တွေ့ခဲ့ချိန်ခါလာဒါ Messenger မှာပဲသူစကားပြီးသူကရင်ကဒီ single room မှာလှုပ်လှုပ်တာလေကျွန်တော်ကကြတော့ဒီမြန်မာပြည်မှာပဲနေရဆိုတော့ဒီက long distance relationship လို့ဖြစ်နေတာပေါ့ဒီက Messenger နဲ့ပဲစကားပြောရယ် video call နဲ့ပဲစကားပြောဖြစ်တာပေါ့သူเนี่ยလေအဲ့လိုဆိုတော့ကြတော့ဒီမိဘရယ်လည်းမသိဘူးပေါ့ဒါကွာနဲ့ကိုပဲတွဲပြည်နေတာပေါ့အချိန်ကာလကြာလာတဲ့ချိန်တွေမှာဒီကသူနဲ့ကိုနဲ့ဟိုဒီမှာတကယ်သူ့ကိုလက်တွဲပြီးဆိုပြီးကိုဆုံးဖြတ်ချက်ချလိုက်တဲ့ချိန်မှာဒါဒီမှာဟိုမြန်မာပြည်မှာပဲလှုပ်လှုပ်ဖို့ရေးပါတယ်ပေါ့ဆိုင်နေပါတယ်ဖွင့်ဖို့ဒီအခု coffee sign ဆိုလဲသူနဲ့ကျွန်တော်နဲ့နေရာကိုတူတူလှုပ်ထားပါဘောနော်အဲ့တော့ကတော့အဲ့လိုဆုံးဖြတ်ချပြီးဆိုတော့အာဒီကတော့ဆက်ဆံချင်းကတော့သူဒီရောက်လာတဲ့ချိန်လေးကတော့မိဘကြီးရောလက်မခံဘူးပေါ့နော်အဓိကကတော့ဟိုမိဘတွေတို့ဒီဆွေမျိုးတွေကလက်မခံဘူးပေါ့ဒီကကျွန်တော်တို့အချိန်ကာလကြာကြာဖြည်းဖြည်းချင်းစီဖြည်းဖြည်းချင်းစီဒါလက်ခံလာအောင်ပေါ့နော်ကျွန်တော်တို့ဖြတ်တန်းလာခဲ့ပေါ့နော်အရှိမလဲဒါကျွန်တော် Messenger ကနေစကားပြောတဲ့ချိန်မှာတော့မတည်သေးဘူးပေါ့နော်ဒီအခုသူနဲ့တူတူနေဖို့အတွက်အဆုံးဖြတ်ချက်ချလိုက်တဲ့ချိန်မှာတော့ဒါမိဘတွေနဲ့အဆင်ပြေပြေတာတွေဒါဟိုကိုဘလို့လက်ခံနိုင်အောင်ဘလို့ကြိုးစားရမလဲဆိုရဲစိတ်တွေနဲ့ဒါဖြတ်တန်းခဲ့ရရရှိဟုတ်ဝင်ပြောလာဆိုတော့တစားတစားနေပေါ့ဖြည်းဖြည်းချင်းစီရောပြောတာပေါ့နော်အဟိုဘယ်မိဘမှာတော့ဒီဟိုအမေရကျွန်တော်ကတော့ဟိုကျွန်တော်ကောင်းလေးတွဲနေပါတယ်ဆိုပြီးတော့ဘယ်မိဘမှာတော့ခုမပြောဘူးလက်မခံဘူးပေါ့နော်အဓိကတော့ဟိုကိုရင်ကိုရဲ့လုံးရက်ဒီပေါ်မှာမူတည်ပြီးတော့ဒါမိဘကတဖြည်းဖြည်းနဲ့ကို့အချင်းကြားလာအချင်းမှာကကို့ရဲ့ဖြစ်တည်မှုကိုလက်ခံလာတယ်ကိုရဲ့နေထိုင်မှုကလည်းပေါ်မှာလည်းမူတည်ရပါတော့ကိုနေထိုင်မှုမှန်ကန်မှုပေါ်မှာလည်းမူတည်ရကိုရလောက်ရတဲ့ရလည်းပေါ်မှာပဲမူတည်ပြီးတော့ဒါမိဘရဲ့အနေနဲ့လက်ခံသွားပြတာပါတော့အဓိကတော့အမြန်ဟိုလိုကြီးအခုပြောခုတော့လက်မခံဘူးပေါ့နော်ဒါမမပြီးကမိဘချင်းတွေလူကြီးတွေဆိုတာလည်းလူကြီးလေးလည်းနားလဲတယ်အဓိကဒါကိုရဲ့ဖြစ်တည်မှုကိုဖြစ်တည်မှုတိုင်းကိုရဲ့စိတ်ချမ်းသာမှုကိုတိုင်သွားခြင်းလည်းဆိုလို့ရှိရင်ဒါအချင်းယူပြီးတော့ဖြည်းဖြည်းချင်းစီပေါ့နော်ဒါစူးစမ်းပြီးတော့သွားမှာပေါ့နော်ဒီကအဲ့လိုတွေကိုဖြတ်တမ်းမှာဟုတ်ဒီတိုင်းကျွန်တော်ကစပြီးပြောတာမဟုတ်ပေါ့နော်အဲ့လိုမျိုးပုံလေးစတင်တယ် single way ထဲပုံလေးစတင်တဲ့နေ့ချိန်မှာဘေးဟိုအဓိကတော့လို့ပေါ့အဓိကတော့ဟိုဒီချစ်သူရေးစားဆိုတာထက်ပေါ့ဒါဟိုဘယ်လိုပြောရမလဲဒါသူများရေးတဲ့မိတ်ဆက်ပေးဆိုလို့ရှိရင်ဒါတငယ်ချင်းလိုပဲပေါ့ကျွန်တော်ကအပြင်းမှာနေလို့ရှိရင်လည်းဒါညီကိုလိုတကယ်ချင်းတို့ပဲနေရပါကျွန်တော်တို့ကြီးလိုက်လို့ရှင်ချစ်သူရီစားပုံစံမျိုးတိတ်မပါဘူးပေါ့နော်တကယ်တကယ်ချင်းညီကိုလိုညီကိုလိုပဲနေရတကယ်ချင်းတို့ပဲနေရသူနဲ့စကားပြောရင်အခေါ်ဝေါ်တော့မှသူ့နာမည်ပဲခေါ်တာကျွန်တော်ဆိုသူ့မျိုးအောင်လို့ပဲခေါ်တယ်သူဆိုကျွန်တော်ကိုရဲလို့ပဲခေါ်တယ်ဒီလိုပဲပေါ့နော်ကြီးလိုက်လို့ရှင်ဒါယောက်ျားလေးတကယ်ချင်းချင်းချင်းပေါင်းနေပုံစံမျိုးပေါ့နော်ဆိုင်ထိုင်လို့ရှင်လည်းဒါတကယ်ချင်းနဲ့တူတူထိုင်တဲ့ပုံစံမျိုးလေးပဲကျွန်တော်ဖြတ်တန်းတာပေါ့ဒါတော့ကျွန်တော်တို့မသိဘူးပေါ့နော်ဒါသူဒါကလူတိုင်းရဲ့အမြင်ပုံမှာလည်းရှိရပါတော့နော်ဒီကကတော့ကိုယ်စိတ်ထဲမှာဒါသူ့ကိုသူ့တငယ်ချင်းလိုလည်းချစ်တယ်ညီကိုလိုလည်းချစ်တယ်ချစ်သူရင်းသားလိုလည်းချစ်တယ်ပေါ့နော်ဒီကဒါလူတွေကမျိုးမျိုးတော့မြင်နိုင်တယ်ပေါ့နော်ဒီကတော့ကိုသူနဲ့နေရတဲ့အတွက်ကြောင့်မလို့ဒါကိုရဲ့အဖော်လူလည်းဖြစ်တယ်ဒီကတော့လူစွာပေါ့နော်အသက်တည်ရွယ်ကြီးလာပြီဆိုလို့ရှိရင်ဒါအဖော်စွာမြင်တယ်လေနော်တကယ်ချင်းဆိုတာလည်းလိုအပ်တယ်ဟိုမှာကိုစိတ်ညစ်တဲ့ခါမှာစိတ်ညစ်တဲ့ခါမှာဆိုလို့ရှိရင်ကိုစကားပြောဖို့အတွက်ကိုရဲ့အဖော်စွာလူပါပေါ့နော်ဒီကအဲ့လိုကြီးပါပဲအဓိကတော့ Messenger မှာစကားပြောခဲ့တဲ့ဟိုကကိုသူ့ပေါ့ကိုချင်းနေလည်းသူသိရဲ့သူ့ချင်းနေလည်းကိုသိရဲ့အဓိကတော့ကျွန်တော်သူ့ပေါ့ဆိုးလို့ရရပေါ့ဆိုးလို့ရလို့လည်းကျွန်တော်သူ့ချစ်တာပေါ့နော်အဓိကလူဆိုတာကိုယ့်အပေါ်မှာနားလည်ပြီးနိုင်တဲ့သူကိုပို့ပြီးတော့ဟိုခင်တွယ်ကြရပြရလေအဓိကဒီလိုနဲ့ပဲတန်ရောစဉ်ဖြစ်လာတယ်သူကိုယ့်ကြောင့်လည်းစကားပြောခဲ့တဲ့ဟိုကကိုယ့်ကြောင့်သူကိုယ့်ကြောင့်ဒီကိုလည်းသူ့ကြောင့်ဒီရပေါ့နော်ဒါသူကိုယ့်ဘောဘယ်လောက်ထိတီးခတ်နိုင်လဲပေါ့နော်အဲ့လိုမျိုးရှိရပေါ့အဓိကကတော့လူဆိုတာတီးခတ်နိုင်တိုင်းတာတော့ရှိရပေါ့နော်တီးခတ်နိုင်တိုင်းတာကြော်သွားပြီဆိုရင်တော့ဘယ်သူမှလက်မခံနိုင်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ကသူ့အပေါ်မှာဆိုးတယ်ဆိုတာလည်းဒါဟိုတီးခတ်နိုင်တဲ့တိုင်းတာလေးတစ်ခုတွင်းมาပဲကျွန်တော်သူ့ဆိုးပါဗောနော်အရင်သူ့ဘောအရင်ဟိုအရင်မဆိုးပါဘူးလူကလည်းစံသွားတော့ကျွန်တော်လှုပ်ပါအောင်ကျွန်တော်လည်းချစ်တာဟုတ်အကြံသူနည်းနည်းဘောဆိုးတော့မှဆိုးတယ်လို့မမြင်တော့လေအရင်လည်းမဆိုးပါဘူးသူအဆင်ပြေပါတယ်ဒါပဲပြီသမက်ရအဲ့လိုမျိုးတော့ဖောက်ဗောအဓိကတော့လို့ဟိုအဲ့လိုကျွန်တော်ခုနပြောလို့ပဲဗောဒါတငယ်ချင်းကောင်းတယောက်ရထားတဲ့ပုံစံမျိုးလေးတွေးရင်လည်းအဆင်ပြေပါတယ်အဓိကဟို
ဟိုဒါကျွန်တော်ဒီမိဘနဲ့မိဘရဲ့ကျွန်တော်မိဘတိုင်ဝမ်နေစေမျိုးရှိရပါတော့ဒါတခါရဲ့ကျွန်တော်ဟို request လုပ်တာပေါ့နော်တကယ်ကျွန်တော်တို့မြင်တဲ့အချိန်မှာဒါယောက်ျားလေးချင်းတွဲရလို့ဘယ်မမြင်ပဲနဲ့ကျွန်တော်တငယ်ချင်းကျွန်တော်ရဲ့ဒါကျွန်တော်ပုံမှာဟို view site တဲ့ကျွန်တော်ပုံမှာစေနာလဲကောင်းတယ်ဒါကျွန်တော်နေတန်ရုံးစင်ရှိကြတယ်တငယ်ချင်းတန်ရုံးစင်ရှိကြရလို့ပဲကျွန်တော်မြင်ပေးကြပါလို့ဒီကတကယ်လို့ဟိုဒါ positive thinking နဲ့ကျွန်တော်ပြောတာပေါ့နော်အဲ့လိုမျိုးလေးစေချင်ပါတယ်ဟုတ်ဘိုင်းကောင်းလဲဆိုတော့ဟိုဒီကတော့ဘယ်လိုပြောရမလဲအင်ကြီးဆိုလဲတူတူဝတ်လို့ရတယ်ဟို skin care ဆိုလဲတူတူသုံးလို့ရတယ်ဟိုဘောင်းမီဖနက်ကစားဘောင်းမီဖနက်ကစားသူနဲ့ကျွန်တော်နဲ့တိတ်တိတ်မီဆိုတော့လေလေဟိုအရင်ဟိုလို main lane နဲ့ယောက်ျားလေးနဲ့ဟိုခွဲသုံးရမယ်ရပါတယ်ကိုအတူတူသုံးလိုက်လိုက်ကြကုန်ကြစီတော့တတ်တာပေါ့နော်အဲ့လိုမျိုးလေးအကောင်ကကညီတွေးရင်လည်းတွေးလို့ရတာပေါ့ဒီကဟိုလိုမျိုး main lane နဲ့သွားလို့မတင့်တော်တဲ့နေရာဆိုယောက်ျားလေးနဲ့တူသွားတဲ့ဓာမျိုးလေးဆိုလည်းရှိရလေအဲ့လိုမျိုးလေးလည်းအဲ့လိုမျိုးလည်းတွေးလို့ရတာပေါ့အဲအဲ့ဒါကတော့အဲ့ဒါကိုမဖြေပေးနိုင်တော့တော်ကြောင်တော့စိတ်တော့မကောင်းဘူးပေါ့နော်အဓိကကတော့ဟိုဘယ်လိုပြောရလဲဆိုတော့ကျွန်တော်ဒီစင်တန်းပြီးတဲ့အချိန်မှာဒီတရားဝိပဿနာတရားတဲ့ကျွန်တော်တို့လေ့လာခဲ့တဲ့အချိန်တွေမှာပေါ့ဒါဟိုဒီအဖွာဒီတရားစကန်ဝင်တဲ့အချိန်မှာအဖွာကကျွန်တော်ဆုံးပါတယ်အိမ်အောင်ပြုပဲနေကိုယ့်ကိုတယောက်တည်းနေနိုင်အောင်ပေါ့နော်ဒီလိုပဲနေပြုပြီးတော့အဲ့ကတည်နေတယောက်တည်းပဲတည်ရမှာအဲ့ဒါကြောင့်မလို့တာသမီးတွေအနောက်ဖက်မရှိရဘူးကောင်းနေပေါ့ဒီကကျွန်တော်ကိုယ်တိုင်ကလည်းအဲ့လိုမျိုးဒီလိုမျိုးအနောက်ဖက်တာသမီးအနောက်ဖက်လည်းလည်းမနေချင်ဘူးပြောဒီကဒါတော့မှသူနဲ့ခုလိုမျိုးနေရတာအနောက်ဘက်တော်တော်များနေပြီပေါ့နော်အဲ့လိုမျိုးကြောင့်လို့ဒါကာမီဆိုတာမျိုးကကျွန်တော်စခဲ့ကျွန်တော်မယူဖို့လေကျွန်တော်ဆုံးဖြတ်ထားတယ်ဟုတ်ဥပမာတော့အဲ့ကြောင့်အတက်ကြောင့်လို့ကိုယ့်ပေါ်တကယ်ကောင်းတဲ့သူကိုပဲကိုယ်လက်တွဲမယ်ဆိုရယ်စိတ်ကူးလေးကိုလောက်ထားပေါ့ဒါမိဘကြီးနေတဲ့ဟိုကိုသားသမီးကိုမယူပေးနိုင်တဲ့အတွက်စိတ်မကောင်းပါဘူးလို့ပြောချင်တယ်တောင်းဆိုလာမယ်ဆိုရင်ကျွန်တော်အစကလေးနဲ့ပြောထားတယ်ပေါ့နော်မိအားတော့ဟိုဒီတတလုံးဒီလိုစိတ်ချမ်းသာတဲ့လူတွေနေခြင်းနဲ့ကျွန်တော်တာဆန္ဒလေးကိုတက်နေတော့လိုက်ရောပေးပါလို့ပြောထားတယ်။ဘယ်လိုပြောထားလဲခင်ဗျ။အရင်ရောလိုမျိုးကြီးဖိအားပေးရတော့မရှိပါဘူးခင်ဗျ။ဟုတ်။ကြောက်ကြောက်ပေးနိုင်တဲ့ဂတိဆိုလို့ရှိရင်သူ့ပုံမှန်ကိုရေရှည်လက်ပဲငဲခြင်းနဲ့ပေါ့နော်။အဲ့လိုအခုချိန်မှာတော့ပြောခြင်းနဲ့ပေါ့နော်။ဒါလူစားစကားဟုတ်တော့ကုံအောင်ပြောလို့တော့မရဘူးပေါ့နော်။အတက်နိုင်ဆုံးတော့သူ့ကိုအော်သူ့ပုံမှန်တစ္ဆာရှိပြီးတော့တတ်နိုင်ဆုံးလက်တွဲမြဲခြင်းတယ်လို့ကျွန်တော်ပြောချင်ပါတယ်။အော်တက်တော့ကျွန်တော်တို့ချစ်ပေးကြတဲ့ခွနဲ့သားကြီးခွနဲ့သားကြီးပိတ်သက်များအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။အဓိကဟိုကျွန်တော်ကကြတော့လေနွမ်းတက်ဒီကျွန်တော်တို့ဒီကိုလိုမျိုး personal နဲ့အားပေးရတဲ့လေကျွန်တော်အမှုပညာနဲ့ကျွန်တော်တချင်းဆိုတချင်းတွေကိုအားပေးရအောင်ကျွန်တော်ပူကြိုက်ပါတယ်။အဓိကသူဆိုလဲဒါဟိုပေါ့ပုံသူပကြီးပေါ့ပုံသူပကြီးဆိုရဲဟိုပကြီးအမှုပညာပေါ့သူဝါနာပါရသူအဲ့အနဲ့လုံနေပေါ့နော်ဟိုသူစင်ကာပူမှာလဲဆိုလဲသူဒီပုံသူပကြီးလေးတွေလေခဲပကြီးလေးသူဆွဲတယ်ပေါ့ဆွဲပြီးတော့အဲ့လိုမျိုးလေးဆွဲပြီးတော့လုံခဲ့ပေါ့အခုစဲသူပုံသူပကြီးလေးတွေသူ့ကိုအဲ့လို့ရပါတယ်အာတခါရပြောရပါအဲ့လိုမျိုးကျွန်တော်အမှုပညာလေးကိုအားပေးတာလေးကိုပဲကျွန်တော်ပို့ပြီးတော့နှစ်သက်တာရဲ့အဲ့တော့ကျွန်တော်ရဲ့ဉာဏ်ပညာကျွန်တော်ညာဉာဏ်ပညာလေးကိုအားပေးကြပါလို့ပြောချင်ပါတယ်။တိတော့ပါအောင်ပေါ့လေကျွန်တော် Facebook ကတကယ်ချင်းနေရောအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ညာကိုချစ်ပေးရတဲ့အတွက်ကြောင့်ဟုတ်